အားလုံးပဲမင်္ဂလာပါ Cottage Me channel နဲ့ကြိုဆိုပါရစေဒီ series ကတော့ပထမ for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုကျွန်တော်တို့က what is for loop ကိုကြည့်မှာပေါ့နော်အဲ့ဆိုကျွန်တော်အချိန်မဖြုံးမနဲ့ပထမဆုံးတော့ပိုက်ချောင်းမှုဖွင့်လိုက်ပါနော်ပွင့်သွားပြီဆိုကျွန်တော် file အသစ်လုပ်မယ် project ထဲမှာနေမယ်ဒီမှာ right click လုပ်မယ် new python file ပြီးတော့ကျွန်တော် extend ဆိုပြီးလုပ်မယ် run enter နေမယ်ပြီးတော့ကျွန်တော်ဒီအောင်ဖြတ်လိုက်မယ်ပြီးတော့ zoom ဆွဲမယ်ပေါ့နော်အဲ့ဆို python မှာ for loop ဆိုတာဘာလဲပေါ့နော်ကျွန်တော်ဥပမာလုပ်ပြီးပြမယ်ကျွန်တော် list တစ်ခုလုပ်မယ် list list 1ဆိုပြီးတော့ list ထဲမှာကျွန်တော်ထည့်မယ်နံပါတ်တစ်ခုထည့်မယ်အများကြီးထည့်မယ်ပေါ့နော်နံပါတ်အများကြီးထည့်မယ်နံပါတ်အများကြီးထည့်မယ်နော်ပြီးတော့ကျွန်တော်ဥပမာကျွန်တော်ဒီနံပါတ်ကို print လုပ်ရှင်တာပေါ့နော်နံပါတ်အကုန်ကို print လုပ်ရှင်တာအဲ့ဆိုကျွန်တော်ဒီလို print လုပ်မှာနော် list 1ဒီလို print လုပ်မှာ0ကျွန်တော်ဒီမှာ1လို့ရေးမယ်ဒီမှာ2လို့ပေါ့နော်အဲ့ဆိုဒီလိုလောက်တဲ့အချိန်မှာကျွန်တော် run မယ်ပြီးတော့ဒီမှာဒီလိုလောက်တဲ့အချိန်မှာဒီ3ခု print ဖြစ်သွားအောင်နော်အဲ့လိုပဲကျွန်တော်ဒီအကုန်လုံးကျွန်တော် print လုပ်ရှင်နေဆိုကျွန်တော်ဒီဟာကိုခဏခဏမရေးတော့ဘူးပေါ့နော် Python မှာ for loop ဆိုတာတစ်ခုရှိအောင်နော်အဲ့ဒါတော့မဟုတ်ဘူးနော်အဲ့ဆိုကျွန်တော် for loop ဆိုတာဘာလဲဆိုတာပြမယ်ကျွန်တော်ဒီအောင် comment လုပ်မယ်ပြီးတော့ကျွန်တော်ဥပမာဒီမှာရေးမယ် for item in list 1ဆိုရေးမယ်ပြီးတော့ကျွန်တော် print ရေးမယ်ပြီးတော့ကျွန်တော် item ကို print လုပ်မယ်နော်ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ပြမယ်ရှင်းပြမယ်ဒီမှာ for ဆိုတာ for item ထဲမှာကျွန်တော်ဒီ list 1ကိုထည့်လိုက်ရပါတော့ဒီပြောကျွန်တော် list 1တစ်ခုချင်းစီဒီဟာကိုဒီထဲဝင်တယ်ပြီးတော့ဒီဟာကိုဒီ text ကို print လုပ်တယ်ပြီးတော့ပြန်ဒီ for loop ပေါ့နော်အဲ့ဒါကိုပြန်ဝင်တယ်ဒီဟာမကုန်မချင်းဒီကောင်ကဒီ text ကဒီထဲဝင်တယ်ပြီးတော့ print လုပ်တယ်ဒီ text လည်းပြန်ဝင်တယ်ပြီးတော့ print လုပ်တယ်တက်လည်းပြန်ဝင်ပြီး print လုပ်တယ်အဲ့လို print လုပ်ပြီးအကုန်လုံးကို print လုပ်အောင်အဲ့ဆိုကျွန်တော် run တဲ့အချိန်မှာဒီမှာပေါ့နော်ဒီမှာအကုန်လုံးကို print လုပ်ဒီမှာအဲ့လိုပဲကျွန်တော်အဲ့လိုပဲကျွန်တော်ကိုလည်း print လုပ်လို့ရတယ်စာကိုလည်း string ကိုလည်း hello hello ပြီးတော့ကျွန်တော်နောက်တစ်ခုကျတော့ wall ဆိုထည့်မယ်နော် ld wall ဆိုထည့်မယ်ပြီးတော့ print လုပ်တဲ့အချိန်မှာဒီမှာ print ဖြစ်မယ်နော်အဲ့လိုကျွန်တော်ဒီမှာဒီအောင်အများကြီးလုပ်မယ်နော် control c လုပ်မယ်ကျွန်တော်ဒီအောင်အများကြီးလုပ်မယ် control c ပြီးတော့ control v ပေါ့နော်ပြီးတော့ကျွန်တော် print လုပ်မယ်ဒီမှာအများကြီးပေါ့နော်စာတွေအများကြီး print ဖြစ်သွားပြီအဲ့လိုပဲကျွန်တော်ဒီဟာကိုtuple လို့လည်းလုပ်လို့ရပါတယ် tuple လို့လည်းလုပ်လို့ရတယ်ကျွန်တော်နာမည်စုံအောက်လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ tuple လို့ပါလုပ်မယ်နော်အဲ့ဒါကျွန်တော် brand နဲ့ဒီမှာ tuple လို့လည်းလုပ်လို့ရပါတယ်ပြီးတော့ list ထဲမှာ list လည်းထည့်ပြီးလုပ်လို့ရပါမယ်ပြီးတော့ကျွန်တော်ဥပမာပြမယ်ကျွန်တော် list ပြန်ပြောင်းလိုက်မယ်ဒီအောင် list ပြန်ပြောင်းလိုက်မယ်ပြီးတော့ကျွန်တော်ဒီ list ထဲမှာ list တစ်ခုလုံးမယ်နော်ဒီ list တစ်ခုလုံးမယ်ပြီးတော့ကျွန်တော် run တဲ့အချိန်မှာဒီအောင်နော်ဒီဟာ list တစ်ခုပေါ့နော် list ထဲမှာ list ဆိုလည်း print လုပ်လို့ရပါမယ်ကျွန်တော်ဥပမာဒီမှာဒီ channel ပြောင်းဖို့အတွက်ကျွန်တော်တစ်ခုပေးရမှာပါအဲ့ဆိုကျွန်တော်ဒီမှာဒီ channel ထဲမှာထည့်မှာနော် nit ထည့်မယ်
dictionary ထဲမှာ list ထဲမှာပြန် list အသစ် list နောက်တစ်ခုထဲမှာเนาะအဲ့ဆိုကျွန်တော်ဒီမှာ list လုံးမယ်ဒီအောင် list ထဲမှာကျွန်တော်ဒီမှာတစ်ခုပြန်ပေးမယ်၄လို့ပေးမယ်ဒီကောင်ကိုအဲ့တော့ကျွန်တော်ဒီမှာလည်းကျွန်တော်၄လို့ပေးမယ်ပေါ့နော်5လို့6လို့ပေးလိုက်မယ်ပြီးတော့ကျွန်တော်ဒီကောင်ကိုဖြတ်လိုက်မယ်အရှိန်မထားတော့ဘူးเนาะအဲ့ဆိုကျွန်တော်ဒီဟာကို dictionary ကိုပြောင်းလိုက်မယ်ပြီးတော့ပြောင်းပြီးဒီကောင်ကိုကျွန်တော်ဒီကောင်ကို num လို့ရေးမယ် number ဆိုပြီး a new m ဆိုရင် num လို့ num ပြီးရဆိုရင် number လို့ရေးမယ်ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ရှင်းပြမယ်เนาะအဲ့ဆိုကျွန်တော်ဒီ list ဆိုရမှာ hello ထည့်တယ် for ထည့်ရပါเนาะ word ထည့်တယ်ပြီးတော့ဒီ list ထဲမှာ list တစ်ခုလုပ်ပြီးကျွန်တော်ဒီ number နဲ့ hello နဲ့ထည့်တယ်ဒီ number နဲ့ hello ကဘာလို့ထည့်လဲဆိုတော့ကျွန်တော်ဒီ number နဲ့ hello ကိုကျွန်တော် dictionary လုံးထည့်ထားပါတယ်ပြီးတော့ကျွန်တော်ဒီညာနဲ့ဒီ date ဆိုတဲ့ function နဲ့ကျွန်တော် list 1ကို dictionary လောက်လာတယ်ပြီးတော့ကျွန်တော် for loop ထဲမှာ item ဆိုတာဒီ hello ပေါ့နော် number ဆိုတာဒီ4ကဏ္ဍပေါ့နော်ပြီးတော့ကျွန်တော် int မှာပြီးတော့ကျွန်တော်ဒီ document.item ဆိုရေးရအောင်နော် dictionary ကို print လုပ်မယ်ဆိုအဲ့ဒါရေးရအောင်နော်မဟုတ်ရင်ကျွန်တော်ဥပမာ run ပြီးပြမယ်နော် run ပြီးပြတဲ့အချိန်မှာဒီမှာ error ပြရမထည့်ရင်အဲ့ item ဆိုတာမထည့်ရင် error ပြအောင်နော်ကျွန်တော်ပြန်ထည့်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ item ကိုထည့်တယ်ပြီးတော့ကျွန်တော် item နဲ့ number ကို print လုပ်တယ်နော်အဲ့ဆိုကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာဒီမှာလာပြီနော် hello 4ဆိုလာပြီ hello 6ဆိုလာပြီအဲ့ဆိုကျွန်တော်ဒီမှာနောက်ထပ် block ထည့်အဲ့ item က print ဖြစ်သွားမှာကျွန်တော်ပြန်ထည့်မယ်ရှိရလာတော့ hello ဒီဆိုထည့်မယ်ပြီးတော့နောက်တစ်နံပါတ်ကျတော့29ဆိုထည့်မယ်ကျွန်တော် run တဲ့အချိန်မှာဒီမှာ hello code wish me 29ဆိုလာရနော်အဲ့ဆိုကျွန်တော်ဒီနံပါတ်ကိုဖြတ်တဲ့အချိန်မှာကျတော့ဒီနံပါတ်မပေါ်တော့ဘူးနော်ဘိုးမှာလောက်ပြမယ်ပြီးတော့နံပါတ်ကျတော့မပေါ်တော့ဒီကောင်ဟို dictionary နဲ့ပြရပါတော့နော်အဲ့ကြောင့်ကျွန်တော်တို့ကဒီနံပါတ်ကိုလည်းယူအောင်နော်ကျွန်တော်ပြန်လုပ်မယ် mbn နံပါတ်ဆိုရမယ်ကျွန်တော်ဒီမှာ new mbn ဆိုပြီးပြန်ကျွန်တော်ရေးပြီးနိုင်နေစမှာဒီမှာလာရမယ်နော် dictionary print ဖြစ်သွားပြီအဲ့ဆို for loop ဆိုတာနားလည်လောက်ပြီထင်တယ်အဲ့ဆိုကျွန်တော်ဒီဗီဒီယိုဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ဘယ်ထုံပို့လေ့လာမယ်နော်ကျေးဇူးတင်ပါတယ်